အခုဆိုလို့ရှိရင်တော့ COVID-19 ကြောင့်ကျောင်းတွေပိတ်ထားရကနေပြန်လည်ဖွင့်လှစ်ဖို့ပြင်ဆင်နေပါပြီ။ဒီကနေ့ဇူလိုင်လ13ရက်နေ့မှာဆိုလို့ရှိရင်အထက်တန်းဆင့်ဖြစ်တဲ့ Grade 10နဲ့ Grade 11ကိုကျောင်းရဲ့လက်ခံမှုတွေကိုလည်းစတင်လှုပ်ဆောင်နေပါပြီ။အထက်တန်းဆင့်ဖြစ်တဲ့ Grade 10နဲ့ Grade 11အတန်းတွေအတွက်ကျောင်းရဲ့လက်ခံမှုကိုဇူလိုင်လ13ရက်ကတနင်္ဂနွေလုံးမှာရှိတဲ့အထက်တန်းကျောင်းတွေမှာစတင်လက်ခံခဲ့ပါတယ်။ဒီလိုကျောင်းရဲ့လက်ခံမှုမှာတော့ COVID-19 ကူးစက်မှုမရှိစေဖို့အတွက်ပညာရေးဝန်ကြီးဌာန၊ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနတို့ရဲ့လမ်းညွှန်ချက်တွေနဲ့အညီနှာခေါင်းစည်းတက်တာတွေ၊လက်စေးတာတွေတယောက်နဲ့တယောက်၆ပေခွာပြီးမှအနန္တတာတွေကိုလှုပ်ဆောင်ခဲ့ကြတာပါ။ကျောင်းရက်တဲ့နေရာမှာလဲကျောင်းသားကျောင်းသူတွေနဲ့မိဘအုပ်ထိန်းသူတူဦးသားကျောင်းတဲကိုဝင်ခွင့်ပြုခဲ့ပါတယ်။ကျောင်းတက်တဲ့အချိန်မှာတော့ဆရာဆရာမတွေနဲ့ကျောင်းတာဝန်ရှိသူတွေကလွဲပြီးမိဘအုပ်ထိန်းသူတွေနဲ့တခြားသူတွေကိုတော့ကျောင်းတဲကိုဝင်ခွင့်ပြုမှာမဟုတ်ပါဘူး။ဆရာမတွေကိုလူဦးရေနဲ့အုပ်စုခွဲလိုက်တယ်။အဲ့ဒီအုပ်စုတိုင်းကလေးကဒီ9ရက်မှာဘယ်ရက်ကိုလက်ခံမှာဖြစ်ပါလဲ။ဒီကျန်တာကတော့ social distancing လုပ်ထားတယ်ဟုတ်လား။အခန်းထဲမှာလဲခုံကို6ပေချထားတယ်။အဲချင်းလင်းခွက်လဲလုပ်ထားပြီးသားအခုအပေါက်မှာဝင်တဲ့အခါမှာအပူချိန်တိုင်းနဲ့เนาะ mask ပါမှာဝင်ရမယ်အပူချိန်တိုင်းပေးတယ် hand sanitizer နဲ့လည်းဖြန်းပေးတယ်စင်မီအောက်မှာလည်းလက်ဆေးပင်ရှင်လည်းလုပ်ထားတယ်အဲ့ဒါတွေအကုန်လုံးလုပ်ပြီးတော့မှဒီကိုလာပြီးတော့ပေါင်ဖြည့်မယ်เนาะနောက်ပုံနှိပ်စာအုပ်ယူပြီးတော့မှဒါပြန်ပြီးတော့ချိန်နှုန်းကအတိုင်းထပ်သွားလိမ့်မယ်ကျောင်းဝင်လက်ခံမှုကိုတော့ဇူလိုင်လ13ရက်ကနေ18ရက်အထိကျောင်းဝင်လက်ခံသွားမှာဖြစ်ပြီးတော့ဇူလိုင်လ21ရက်မှာ Grade 10နဲ့ Grade 11ကိုစတင်ဖွင့်လင်းတင်ကြားသွားမှာလည်းဖြစ်ပါတယ်။ကျောင်းဝင်လက်ခံရမှာမိသည့်ငွေကြေးမှကောက်ခံခြင်းမျိုးမပြုဖို့ပညာရေးဝန်ကြီးဌာနကညွှန်ကြားထားပြီးငွေကြေးကောက်ခံမှုရှိပါကထိရောက်တဲ့အရေးယူမှုတွေလှုံ့ဆော်သွားမယ်လို့လည်းပညာရေးဝန်ထမ်းတွေကညွှန်ကြားထားတာပါ။ကျောင်းဝင်မှုနဲ့ပတ်သက်ပြီးမိဘတွေအနေနဲ့ငွေကြေးပေးဆောင်ရမှုရှိမရှိနဲ့ကျောင်းတက်တဲ့အချိန်မှာလဲစိုးရိမ်စိတ်နဲ့ကိုသားသမီးကိုဘယ်လိုပြင်ဆင်မှုတွေလှုံ့ဆော်ပေးထားမလဲဆိုတာကိုကျောင်းသားမိဘတို့ကအခုလိုပြောပါတယ်ဟုတ်တယ်စိုးရိမ်တာစိုးရိမ်နေပေါ့နော်တနေ့အောက်ဖို့ဆိုတော့တို့ကလည်းအတန်းတွေကြီးလာတယ်ဆိုတော့အတန်းတွေအများကြီးတက်ရအောင်တနေ့အောက်တော့လည်းအဆင်မပြေဘူးပေါ့နော်စိုးရိမ်နေကြရတာပဲဒီကျောင်းလေးပြီးသွားအောင်လို့တော့ဆရာမနဲ့မိဘနဲ့ပူးပေါင်းပြီးတော့ပဲအဆင်ပြေအောင်တော့လုပ်အောင်ပေါ့ပြောပါတို့ mask လည်းအများကြီးတက်ထားဖို့လက်ကိုအများကြီးဆေးဖို့ပေါ့နော်ကိုယ်နဲ့ကိုယ်ထိုင်နေဖို့ပေါ့နော်တို့ဆော့လို့မရဘူးဆိုတော့ကျောင်းမှာတို့ကအရန်ဆော့ကြတော့ဆော့လို့မရဘူးကိုယ်နဲ့ကိုယ်ထိုင်ဖို့နဲ့ဆရာမနေနိုင်အတွင်းမှာပေါ့နော်ဒီ mask လေးကိုတက်ထားနိုင်ဖို့ကိုတို့ကအများကြီးအိမ်မှာတော့ပြောပြနေရတာပေါ့ဒါအပြင်ကျောင်းသားကျောင်းသူတွေအတွက်ကျောင်းသုံးဖက်စာအုပ်တွေကိုလည်းကျောင်းအနေနဲ့မှာတခါတည်းအခမဲ့ပေးဝေခဲ့တယ်လို့သိရပါတယ်။အခုဖွင့်လှစ်တဲ့အထက်တန်းအဆင့်မှာမိဘတွေအနေနဲ့အတန်းကြီးဖြစ်တဲ့အတွက်ကိုဗစ်ကာလအတွင်းဖြစ်နေပေမဲ့လည်းတနည်းနောက်ကြပြီးကျောင်းအနေနဲ့ဆိုပါကကလေးတွေအတွက်နင့်နာမှုရှိမှဆိုးတဲ့အတွက်အများစုကတော့ကျောင်းလာရောက်အနှံတာကိုလည်းတွေ့ရပါတယ်။ရှစ်တန်းတို့အများစုသိရှိထားရတဲ့အထက်မှတန်းအောင်မြင်သူကျောင်းသားကျောင်းသူတွေအနေနဲ့စနစ်တကျ Grade 10ကိုတက်ရောက်ရမှာဖြစ်ပြီးတော့နိုဝင်ဘာတန်းအောင်မြင်တဲ့ကျောင်းသားကျောင်းသူတွေအနေနဲ့ကတော့ Grade 11ကို